ဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေ Jacqueline လို့ခေါ်တဲ့ဘောလုံးလေးတွေအရာဝတ္ထုလေးတွေကိုလေပေါ်မှာမြှောက်ပြုံးမှာကစားရတဲ့ကစားနည်းကိုတွေ့ဦးပါလား။ဒီလိုလေးစိတ်ကူးရင်ကြည့်အောင်လူတယောက်ကဘောလုံး၅လုံးကိုလေပေါ်မှာတစ်ပြိုင်တည်းမြှောက်နေတယ်ဆိုပါစို့။အဲ့ဒီဘောလုံး၅လုံးကိုကျွန်တော်တို့ဘောကနဲ့ရှင်ပြီးတော့မှသတ်မှတ်ကြည့်အောင်။ပထမဘောလုံးကတော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့အလုတ်ကင်မှာ walk ဒုတိယဘောလုံးကိုတော့ကျမ်းမာရင်တတိယဘောလုံးကိုတော့ပေါင်းသင်းဆက်ဆံရေးစတုထမြောက်ဘောလုံးကတော့မိသားစုဝင်နေနောက်ဆုံးတစ်ခုကတော့စိတ်ချမ်းမြေ့မှုပါနောက်တစ်ခုထပ်ပြီးတော့လုပ်ကြည့်အောင်အလုတ်ဆိုတဲ့ဘောလုံးကိုတော့ rubber နဲ့လုပ်ထားတဲ့ဘောလုံးနဲ့စိတ်ကူးကြည့်အောင်အဲ့ဒီဘောလုံးကအောက်ကိုကျသွားပြီဆိုလို့ရှိရင်ပြန်ပြီးတော့မှ bounce back ပြန်ခုန်တက်လာလိမ့်မယ်ကျန်တဲ့လေးလုံးကိုတော့တော်တော် glass ဖန်နဲ့လုပ်ကြည့်အောင်အဲ့တော့အဲ့ဒီဘောလုံးလေးလုံးတွေကတစ်လုံးကအောက်ကိုကျသွားမယ်ဆိုလို့ရှိရင်တော့ခုနက rubber လုံးလို့ bounce back ဖြစ်မှာတော့မဟုတ်ဘူးကွဲတာမျိုးလည်းဖြစ်သွားနိုင်တယ်ပဲ့လည်းပဲ့ထွက်သွားနိုင်တယ်ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာလည်းဒီတိုင်းပါပဲကျွန်တော်တို့ရဲ့အလုတ်တွေဒီဘောလုံးနဲ့တူပါတယ်အဲ့တော့တို့ကြာရှုံးသွားတယ်တုံးရှုံးသွားတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဘဝမှာဘာမှဖြစ်တော့ပါဘူးနောက်ထပ်ပြန်ပြီးတော့မှစူးစမ်းချိန်ရသေးတယ်ဘာကြောင့်လဲဆိုတော့သူက rubber နဲ့လုပ်ထားတဲ့ဖြစ်ပါတယ်ကျမ်းမာရေးကတော့ကျွန်တော်တို့ဖန်နဲ့လုပ်ထားတာဖြစ်တဲ့အတွက်ကျမ်းမာရေးတစ်ခုခုထိခိုက်သွားပြီဆိုလို့ရှိရင်ပြန်ပြီးတော့မှခုံတက်လာဖို့မလွယ်ပါဘူးတစ်ခုခုထိခိုက်သွားရင်ပြဿနာရှိတယ်မိသားစုမှလည်းဒီတိုင်းပဲစိတ်ပိုင်းဆိုင်ရာစိတ်တက်ကျသွားတယ်စိတ်ပြတ်သွားတယ်ဆိုလို့ရှိရင်ငြိမ်ညမ်းမှုမရတော့ဘူးဆိုလို့ရှိရင်လည်းဒီတိုင်းပါတော့အပေါင်းသင်းမိတ်ဆွေတွေကြားထဲမှာလည်းကိုကဟာလာအဆင်မပြေတော့ဘူးဆိုလို့ရှိရင်လည်းအဆင်မပြေပါဘူးကျွန်တော်ကဘာပြောချင်တာလဲဆိုတော့အရေးကြီးတဲ့အရာတွေအကုန်လုံးကို balance ကြအောင်လုပ်ရပါလိမ့်မယ်အဲ့တော့အလုံးကြီးပဲဖြစ်လို့နေပြီးတော့မှကျန်တဲ့လေးခုကိုကျွန်တော်တို့ပြစ်ထားမယ်ဆိုလို့ရှိရင်လည်းမိသားစုဝင်တွေဒီလည်းအသက်တွေကြီးလာမယ်နောက်ပိုင်းတည်ဆုံးသွားကြမယ်သူတို့အတွက်အချိန်မပေးလိုက်ဘူးသူတို့နဲ့အတူတူမရှိလိုက်ဘူးဆိုလို့ရှိရင်ဒါဆုံးရှုံးမှုဖြစ်ပါတယ်အဲ့လိုပဲကျန်းမာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျန်းမာရေးလိုက်စားဖို့လိုပြီးနောက်တစ်ခုစိတ်ပိုင်းဆိုင်ရာငြိမ်းချမ်းမှုလိုပြီးတရားတွေထိုင်ရမယ်စိတ်ပိုင်းဆိုင်ရာငြိမ်းချမ်းတဲ့အရာတွေလုပ်ရမယ်အပေါင်းအသင်းမိတ်ဆွေတွေကျွန်တော်တို့တိုးပွားအောင်လုပ်ရမယ်အဲ့ဒါဒီကျွန်တော်တို့ဘဝမှာဒီအကြောင်းအရာတွေဒီ balance ဖြစ်နေလို့ပို့လို့ပါတယ်